နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AABB က2020နှစ်စန်းကနေနိုဝင်ဘာလကုန်အထိကောက်ယူခဲ့တဲ့စာရင်းတွေအရနိုင်ငံရေးအကျဉ်းသား590ရှိပြီးအဲ့ဒီထဲမှာထောင်ချခံနေရတဲ့နိုင်ငံရေးအကျဉ်းသား35ယောက်ထောင်ထဲကနေတရားရင်ဆိုင်နေရသူ199ယောက်နဲ့ထောင်ပြင်ကနေတရားရင်ဆိုင်နေရသူ356ယောက်ရှိတယ်လို့ဆိုပါတယ်ရခိုင်ပြည်နယ်မှာတပ်မတော်နဲ့ရခိုင်တပ်တော် AA တို့ရဲ့တိုက်ပွဲတွေနဲ့ပတ်သက်ပြီးဖမ်းဆီးခံရတာအများဆုံးဖြစ်တယ်လို့ AABP ရဲ့တွဲဖက်အတွင်ရေးမှူးဥပိုလ်ကြီးကပြောပါတယ်။ရခိုင်ပြည်နယ်မှာတော့ဖမ်းဆီးခံရတာအများဆုံးပဲ။အဲ့တော့ကတော့ဒီတပ်မတော်နဲ့ AA ရဲ့တပ်ဆက်ကတိုက်ပွဲတွေရဲ့ဆိုးကျိုးတွေပေါ့နော်။ဒါတော့ကျော်သူကျော်သားတွေကဒီ AA ကိုပံ့ပိုးကူညီတယ်ဆိုတော့စွပ်စွဲချက်တွေနဲ့ထိန်းသိမ်းခံနေရတာရှိတယ်။သူတို့ကိုအကြမ်းဖက်မှုဥပဒေတွေနဲ့ဆွဲထားတာမျိုးတွေရှိတယ်။အဲ့လိုပဲဟိုအေဘက်ကနေပြီးတော့လည်းဖမ်းလာတာရှိတယ်။တိုင်းရင်းသားဒေသတွေမှာလက်နက်ကင်တပ်ဖွဲ့နဲ့နှီးဆက်ရမှာနေတဲ့သူတွေကတော့နှစ်ဖက်တပ်ဖွဲ့တွေရဲ့ဖမ်းဆီးထိန်းသိမ်းခြင်းခံနေရတဲ့အပြင်ကိုတချို့ကဟိုဖမ်းဆီးခံနေရတဲ့အချိန်မှာစစ်ကြောရေးဝင်ရင်လည်းအသက်ဆုံးရှုံးသွားတာတွေလည်းရှိနေတာတွေရှိပါတယ်။ရခိုင်ပြည်နယ်ကတိုက်ပွဲတွေနဲ့ဆက်ဆက်ပြီးအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေတွေနဲ့ဖမ်းဆီးတရားစွဲဆိုခံထားရတဲ့နိုင်ငံရေးအကျဉ်းသားဥယျာဉ်156ယောက်ရှိပြီးရခိုင်ဒေသမှာတခြားနိုင်ငံတော်အကြီးအကျယ်ပြက်စီမှုပုံမှန်တွေငင်းငန်းစွာစုဝေးကွန်းနဲ့စီတန်းလှဲ့လှဲ့ကွန်းဆိုင်ရာပုံမှားတွေလိုဥပဒေတွေနဲ့ဖမ်းဆီးတရားစွဲဆိုခံရသူစုစုပေါင်း181ယောက်ရှိတယ်လို့ဥပိုလ်ကြီးကဆိုပါတယ်။နိုင်ငံရေးအကျဉ်းသားတွေနဲ့ပတ်သက်ပြီးအစိုးရရဲ့တုံ့ပြန်ချက်ကိုသိနိုင်ဖို့အစိုးရရဲ့ပြောရေးဆိုခွင့်ရှိသူကိုဆက်သွယ်ခဲ့ပေမဲ့လည်းအကြောင်းမပြန်ပါဘူး။နိုင်ငံရေးအကျဉ်းသားဥယျာဉ်တိုးလာတဲ့အဓိကအကြောင်းရင်းတွေထဲမှာပြည်တွင်းစစ်ကြောင်နှစ်ဖက်အဖွဲ့အစည်းတွေရဲ့ထိမ့်သိမ်းတာခံရတာတွေနဲ့ပတ်သက်ပြီးပါဝင်တယ်လို့နိုင်ငံတော်အကြီးအကျယ်ပြက်စီမှုပုံမှန်တွေငင်းကြမ်းစွာစုဝေးကွန်းနဲ့စီတန်းလှဲ့လှဲ့ကွန်းဆိုင်ရာဥပဒေတွေအပြင်လေယာဉ်မြေသိမ်းဆည်းမှုနဲ့ပတ်သက်ပြီးထိမ့်သိမ်းခံရတာတွေလည်းပါဝင်တယ်လို့ဆိုပါရယ်အကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေကိုဘယ်လိုရည်ရွယ်ချက်နဲ့အသုံးပြုလဲဆိုတာမေးခွန်းထုတ်เสียဖြစ်တယ်လို့ပြည်သူလူထုကိုဥတီထားတဲ့ဥပဒေဖြစ်ပြီးလက်နက်ကင်အဖွဲ့အစည်းတွေကိုဥတီတာမဟုတ်ဘူးဆိုတာရှင်းနေတဲ့အချက်ဖြစ်တယ်လို့သစဉ်ဥပဒေအထောက်အကူပြုအဖွဲ့ညွှန်ကြားရေးမှူးဦးမျိုးမြတ်ဟင်းကပြောပါရယ်ဒါဥပဒေကိုကျွန်တော်တို့ဘလို့ကြည့်ရချက်နဲ့ဒီတုံးတာလေးပေါ့အဲ့လိုမျိုးကိုကျွန်တော်တို့မေးခွန်းထုတ်ပြရာဖြစ်ပါလေဒါကဒီဥပဒေကတကယ်တော့တကယ်ကိုပြည်သူလူထုကိုဥတည်ထားတာဖြစ်တယ်ခုလိုနိုင်ငံရေးအရာမကျေနပ်မှုနဲ့လက်နက်ကင်တွေအဖွဲ့ဒီကိုဥတည်ထားတာမဟုတ်ဘူးဒါချင်းချင်းမြင်တာလေးတဲ့အချက်လေးဖြစ်ပါလေဒီဥပဒေကိုဒီလိုလွေလွေကူကူပဲတုံးတယ်ဒါကဥပဒေကိုအလွဲထုတ်အောင်ယူထားပါလေဒီအရာဆိုကြတော့တကယ်တော့ဒီဥပဒေရှိတော့ရှိသိနေတာဒါပေမဲ့ခုလိုမျိုးကျွန်တော်တို့ဒီလက်နက်ပြည်သူလူထုကိုအတိအကျဥတည်ပြီးတော့အကြမ်းဖက်တဲ့အဖွဲ့တွေကိုပဲကျွန်တော်တို့တုံးသိနေဥပဒေမျိုးပါဒီအရာကသစဉ်ဥပဒေထောက်ကူပြုအဖွဲ့ဟာရခိုင်ပြည်နယ်တွင်းကအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေတွေနဲ့တရားစွဲဆိုထောင်ချခံထားရသူတွေရဲ့အမှုတွေကိုကူညီဆောင်ရွက်ပေးနေတဲ့အဖွဲ့အစည်းဖြစ်ပါတယ်။အကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေနဲ့တရားစွဲခံရတဲ့အမှုတိုင်းမှာတပ်ဆိုင်ရာအာဏာပိုင်တွေကမိသားစုနဲ့တွေ့ခွင့်မပေးတာ၊ရှင်းနေတွေနဲ့တွေ့ခွင့်မပေးတာတွေဟာဥပဒေအကြောင်းအရာရောလူ့အခွင့်အရေးအရာရောပြည်သူတွေကအများကြီးဆုံးရှုံးရတယ်လို့လည်းဦးမျိုးမြတ်ဟင်းကပြောပါတယ်။နိုင်ငံရေးအကျဉ်းသားတွေရှိနေတာဟာမတရားတဲ့ဥပဒေတွေရှိနေတယ်ဆိုတဲ့ပြယုတ်တစ်ခုဖြစ်ပြီးငြိမ်းချမ်းရေးလုံခြုံရေးနဲ့မတရားတဲ့ဥပဒေတွေအသုံးပြုဖမ်းဆီးတာတွေအလုံးရပ်တန့်ဖို့လိုတယ်လို့ညီမြချင်းမြန်မာရဲ့အမှုဆောင်ညွှန်ကြားရေးမှူးဦးအောင်မျိုးမင်းကပြောပါတယ်။အဲနိုင်ငံရေးရှင်းလင်းများရှိနေတာကိုယ်တိုင်ကမတရားတဲ့ဥပဒေရှိနေတယ်။အစိုးရကိုယ်တိုင်ကဒီဥပဒေကိုလိုသလိုအသုံးချပြီးတော့ဖမ်းဆီးမှုရှိနေတယ်ဆိုရဲကြာရင်ဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့နိုင်ငံရေးရှင်းလင်းများတွေကကျွန်တော်ရှိလို့မရှိသင့်ဘူး။သူတို့ကကျွန်တော်တို့ဒီနောက်ပိုင်းမှာလူ့ခွင့်ရေးကိစ္စချိုးဖောက်မှုအများဆုံးဖြစ်နေရခိုင်ဒေသမှာဖြစ်နေခြင်းကိုယ်တိုင်ကပြည်သူလူထုကဖြစ်ပွဲတံရရောမတရားတဲ့ဥပဒေနဲ့ဖမ်းဆီးခံရတဲ့ကိစ္စတွေပုံများနေတာတွေ့ရတွေ့အဲ့လိုမျိုးဒေသတွေမှာငြိမ်းချမ်းရေးရောဒုံချုံရေးရောမတရားတဲ့ဥပဒေတွေအသုံးပြုဖမ်းဆီးမှုအားလုံးအများဆုံးရပ်တန့်မှုလိုအပ်ပါတယ်ခင်ဗျာမတရားဥပဒေနဲ့ဖမ်းဆီးထောင်ချခံထားရသူတွေကိုအမြန်ဆုံးပြန်လွှတ်ပေးဖို့လိုသလိုဒါမှသာနိုင်ငံရေးအကျဉ်းသားကင်းစင်ပြီးအခြေခံလူ့အခွင့်အရေးကိုလေးစားတဲ့နိုင်ငံအဖြစ်ရည်တည်နိုင်မှာဖြစ်တယ်လို့လည်းဥအောင်မျိုးမင်းကထောက်ပြပါတယ်နောက်ထပ်နိုင်ငံရေးအကျဉ်းသားတွေဖြစ်မလာအောင်ပြင်ဆင်သင့်တဲ့ဥပဒေတွေကိုပြင်ဆင်ဖို့လိုအပ်ပြီးမတရားဖမ်းဆီးခံထားရတဲ့နိုင်ငံရေးအကျဉ်းသားတွေရဲ့နှိမ့်နာမှုတွေကိုဘယ်လိုကူစားပေးမလဲဆိုတာလည်းလိုအပ်တယ်လို့ဦးအောင်မျိုးမင်းကဆိုပါတယ်တက်မတော်ကိုအကြီးညိုပြက်အောင်လူမှုကွန်ရက်မှာရေးသားတာဟောပြောတာတန်ကြပ်တိုက်တာစတဲ့ဒီလိုဖြစ်ရပ်တွေကြောင့်လက်ရှိအစိုးရအနေနဲ့ဆက်သွယ်ရေးဥပဒေအကြီးညိုပြက်စင်မှုပုံမှန်905ကကြီးအပါအဝင်လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်တွေကိုပိတ်ပင်တဲ့ဥပဒေတွေကိုပြုပြင်ဖို့လိုအပ်နေသလိုလက်ရှိနိုင်ငံရေးအကျဉ်းသားတွေအမြန်ဆုံးပြန်လွှတ်ပေးဖို့ကိုလည်း AAPP အပါအဝင်လူ့အခွင့်အရေးလှုပ်ရှားနေတဲ့ပြည်တွင်းပြည်ပအဖွဲ့အစည်းတွေက
တိုက်တွန်းနေကြပါတယ်ခင်ဗျာ